ကဲ hello အားလုံးမင်္ဂလာပါ page quality မနေအောင်ရှောင်းရမယ့်အချက်လက်တွေလိုက်နာမယ့်အချက်လက်လေးတွေကျွန်တော်မျှဝေပြီးမှဖြစ်ပါတယ် okay စလိုက်ကြအောင်ခင်ဗျာကျွန်တော်တို့ March လ16ရက်နေ့ပတ်ဝန်းကျင်ကလေးကဒီသတင်းဒီကျွန်တော်အကောင့်မှာတင်ထားတဲ့အတိုင်းလေးဒါလေးတက်တယ်နော်ဒီလိုလေးတက်လာတယ်တက်လာအဲ့ profile page ကတော့အစိမ်းအတိုင်းပဲ classic page ကနှီးသွားတတ်တယ်နော်အဲ့ဒါလေးပေါ့နော်အဲ့လိုမနှီးသွားအောင်ဘာတွေလိုက်နာရမလဲကျွန်တော်အဲ့ဒါလေးပြောပြပေးမှာဖြစ်ပါတယ်အဲ့ဒီ post လေးကိုကျွန်တော် description မှာထည့်ထားမယ်နော်ဟိုဒီတိုင်းရှာနေတဲ့သူတွေကလည်းကျွန်တော်ဒီ wall ထဲမှာကျွန်တော်အဲ့ဒါကျွန်တော် submit အကောင့်ထည့်မှာလေဒါကျွန်တော်လွန်ခဲ့တဲ့2ရက်ကပြန် share ထားပါတယ်ပေါ့နော် description မှာလည်းထည့်ပေးလိုက်ပါမယ်အဲ့လိုမျိုးနော်အဲ့တော့ကျွန်တော်တို့ဘာတွေလိုက်နာမလဲဆိုအဲ့ဒီ post မှာပါတဲ့အတိုင်းဒီကောင်ကဒါလိုက်နာလို့ရတဲ့ချက်တွေကျွန်တော်ဒီမှာပြောထားတယ်ပေါ့နော်လိုက်နာ policy location ပေါင်းချုပ်ကဒီမှာကြည့်လို့ရပါတယ်ပြက်ကြမသွားအောင်ပေါ့နော်လိုက်နာမယ့်အကြောင်းအရာတွေ Facebook ကထုတ်ပြန်ထားတဲ့အောင်ကျွန်တော်မူရင်းအပေါ်မပြောင်းဘာသာပြန်ပြီးတော့တင်ဆက်ပေးထားတာဖြစ်ပါတယ်ပေါ့နော် okay ဟုတ်ပြီအဲ့ဒါက update ဒီက update policy link နော် update policy link ကဒီပုံလေးနဲ့ wall ထဲမှာလေနော်ကျွန်တော်အဲ့ description မှာ link လေးထည့်ထားပေးမယ်နော် okay မူရင်း policy ကကြတော့ဒီမှာမူရင်း policy ကပုံများတယ်အများကြီးပဲအဲ့ဒီကကျွန်တော်အရေးကြီးဆုံးအချက်တွေကိုထုတ်နှုတ်ပြီးတော့၄ချက်တိတိပြောပြပေးမှာဖြစ်ပါတယ် okay စလိုက်ကြအောင် video file ရဲ့အဆုံးမှာကျွန်တော်ပေါ့နော် bonus knowledge sharing လေးထည့်ထားပြီးမှဖြစ်တဲ့အတွက် video file အဆုံးထိကြည့်သွားပြီးဖို့ရမြစ်တာရက်ခံချင်ပါတယ် okay စလိုက်ကြအောင် quality မှာ page မှာကျွန်တော် post တင် admin နဲ့တင်တာများရယ်လေ admin page မှာထိုးထည့်ပြီးတော့ဥထားလိုက် post တင် editor လေးနဲ့တင် editor နဲ့တင်တဲ့ခါကျတော့ရှင်တောင်း policy ညှိသွားလဲကိစ္စသိမရှိဘူးသူက admin reject ပေးတာများတယ် ineffective behavior တို့ဘာလို့ကနော် policy ကတော့များစွာရှိပါတယ် security activity violation content remove နော် unauthorized sales စသဖြင့် intellectual property မှာ trademark intellectual propertyရိုး copyright နဲ့ကျွန်တော် trademark report နှစ်ခုရှိအများကြီးပေါ့နော် policy တွေကတော့အဲ့တော့အဲ့ဒီထဲမှာပါဗျာဘယ် policy ပဲဖြစ်ဖြစ် admin ဆိုရင်သူက reject ပေးတာပြင်းထန်တယ် admin ကိုမဲတာများတယ်နံပါတ်1အချက် admin နော် admin ကိုမဲတာများတော့ကျွန်တော် admin ကို page ထဲမှာထိုးထည့်ပြီးဥထားလိုက် post တင်တာ boost လောက်တာအပြင် post တင်တာ editor လေးနဲ့လုပ် admin page မှာထိုးထည့်ပြီးဥထား admin ထုတ်ခိုင်းတာမဟုတ်နော် admin page မှာထိုးထည့်ပြီးဥထားလိုက် post တင် editor လေးနဲ့တင်အဲဆိုတောင်း policy ညှိလဲကိစ္စသိမရှိဘူးဒါနံပါတ်1မြောက်ကွက်နံပါတ်2တချို့တွေကအခုဒီ admin နဲ့တင်ရင်လည်းဘာမှမဖြစ်သေးတာရှိရနော်ကျွန်တော်မိတ်ဆွေဒါမိတ်ဆွေတွေထဲမှာလည်းရှိတယ်နော်အဲ့တော့ကျွန်တော်မိတ်ဆွေ service ရာနဲ့ဆွေးနွေးကြည့်တဲ့အခါသူတို့ကပြောပါတယ်ဘယ်လိုပြောလဲဆိုဟုတ်တယ်တဲ့ဟုတ်တယ်ကျွန်တော်ဆွေးနွေးကြမလို့စကားပြောကြတော့ဟုတ်တယ်ဘာဖြစ်လဲဆိုတော့အဲ့ဒါကကျွန်တော်ဆွေးနွေးပြီးတော့အဖြေထွက်လာတာက Facebook ကလည်း update ပြောထားတယ်ပေါ့နော်သူတို့အတွေ့အကြုံနဲ့သူတို့ဘန်းမယ်လို့ပြောထားတယ်အဲ့တော့ကျွန်တော်တခုကောင်းစွာ4ယောက်5ယောက်ကျွန်တော်ပေါင်းပြီးစဉ်းစားပြီးယူဆလိုက်တာက Facebook ကမတွေ့သေးတော့မဘန်းသေးဘူးတွေ့မယ်ဆိုရင်အဲ့ဒါဘန်းမှာတွေ့မယ်ဆိုတော့ဘန်းမှာနော်ဒါကျွန်တော်တင်တန်းသားရင်းနဲ့ကောင်းစွာဆွေးနွေးပြတဲ့အချက်လည်းဖြစ်ပါတယ်ဒီ video file လေးကိုတင်တန်းသားတွေကြည့်နေဆိုကြည့်ပြနေတယ်ဆိုလို့ရှိရင်လည်းဒါသူတို့ကောင်းစွာသိမှာပါတင်တန်းသားအဟောင်းတွေအနေနဲ့နော်အဲ့လိုမျိုးအဲ့တော့ကျွန်တော်ပြောချင်တဲ့တခုကမတွေ့သေးရင်တော့ကိစ္စမရှိတွေ့ပြီဆိုတော့ဘန်းမှာเนาะအဲ့တော့အဲ့ policy လေးတွေကလိုက်နာထားတဲ့ Facebook ကပြမီလီယံနဲ့ချီတဲ့အများကြီးပေါ့เนาะအဲ့တော့သူတို့ရဲ့ AI ကသူတို့ Metaverse မှာရင်းနှီးမြှုပ်နှံမှုအားစိုက်ကြတယ်ဒါပေမဲ့အခု Metaverse က free တာတွေ့ရတယ်เนาะအဲ့လိုမျိုးဆိုတော့သူတို့ဝန်ထမ်းအဲ့အနေတော့ချက်ချင်းတော့မဘန်းနိုင်သေးဘူးတဖြည်းဖြည်းတော့ဘန်းလာမှာအဲ့တော့ဒီအချက်လက်လေးတွေကလိုက်နာပါပေါ့เนาะ okay လိုက်နာထားရင်တော့အကောင်းဆုံးပဲဖြစ်မှသူကပြတ်သွားမှပြန်ယူဖို့ကနည်းနည်းခဲရင်တယ်เนาะအဲ့လိုပုံစံမျိုးအဲ့တော့နံပါတ်1ကကျွန်တော်တို့ဒီ Adidas စသဖြင့် brand တွေတင်နေဆိုလို့ရှိရင်လေသူတို့ credit ပေးရမယ်เนาะဒါတော့တော်တော်များများသိပြီးသားပါအဲ့တော့ credit မပေးရင်တော့အကောင်းဆုံး credit လည်းပေးရမယ်ဒုတိယပိုအရေးကြီးတာကအဲ့ brand တွေကိုဗျာ day သွားမရင်းနဲ့ ADIDAS Adidas day ရေးပြီးလူချင်းမင်းတို့တင်ကြည့်အဲ့ trademark ဆိုပြီးတော့ trademark report ဆိုပြီးတော့စာကြီးလေ support inbox တခါလေး notice မတက်ပဲ link မှာတည်ပြတ်သွားလိမ့်မယ်เนาะအဲ့ဒါ quality နီးုံနဲ့မကောက်ပြတ်သွားတတ်တယ်เนาะအဲ့တော့ Adidas ဆိုပါလို့ရေးရင် sway bar လေးချပြီးရေးပါပေါ့เนาะဒါလေးအရေးကြီးပါတယ်Adidas မဟုတ်ဘူးเนาะနောက်အများကြီးပဲ Nike တို့ brand တွေเนาะဒါမှမဟုတ်ဘောလုံးလောကမှာဆို Messi တို့ပါတော့เนาะအဲ့လို day သွားမရေးနဲ့သူတို့ရဲ့သတင်းတွေကိုကိုရီးယားတော့အမှန်တကယ်တော့ဒါတချို့ fan တွေလည်းရှိရကိုရီးယား fan page တွေလေ day တွေသွားရေးပြတ်သွားတာရှိရလေအဲ့လို day သွားမရေးရပါဘူးပေါ့เนาะ Facebook ကဘယ်လို user လဲဆိုတော့ကျွန်တော် intellectual property အသိဉာဏ်ကြီးချိုးဖောက်မှု code page မှာတင်မိသားဟာလည်း spam ဆိုပြီးတော့ထက်ကမတင်နဲ့လောက်ဆောင်ကြတခုထက်ကတင်လဲ spam policy ညှိပြန်တယ်เนาะအဲ့တော့နံပါတ်1အနေနဲ့ဒါလေးတွေကျွန်တော်စူးစီးပြီးပြောပြပေးခြင်းနဲ့အဲ့တော့ space bar လေးချပြီးရေးပါ ADIDS ဥမာဆိုမင်းထုတ် brand နာမည်တော့မဟုတ်เนาะထားပါတော့ SOE ချပြီးရေးနည်းနည်းလေးเนาะအဲ့လိုပုံစံပဲ okay နံပါတ်3ကကျွန်တော် policy ညှိတဲ့ပုံနဲ့တင်တာ policy ညှိတဲ့ပုံနဲ့တင်တာဒီမှာဗျာဒီဟာဆို policy ကျွန်တော်ဟာကျွန်တော်ဒီမှာတေချာ
policy မညှိဘူးတချို့ကကြတော့အမှဗျာ online shop တွေလေသူတို့မှာနံပါတ်3အချက်မှာ policy ညှိတဲ့ပုံတွေတင်တာဆိုအမှ edit ဆိုလို့ရှိရင် edit ကြီး brand 8ဒါ brand 8ခဏဒီ laptop က brand laptop ကြီးပဲထားပါတော့เนาะအဲ့ဒါကြီးဒစိကြီးတွေပါပြီးရေးတာအဲ့ဒါဆိုရင်အဲ့လိုမလုပ်နဲ့ဘေးပေါင်တောင်စုံလေးတွေကိုလေ crop အဖြူလေးတွေအဝါနုနုပန်းအောင်နုနုလေးတုံးအဲ့ဆို Facebook ရဲ့ artificial intelligence AI ကချက်ချင်းဟိုမဘန်းသွားဘူးပေါ့နော်တခါလေကြာရင်လွတ်သွားတတ်တယ်ဥပမာ ADIDS မှာ D မှာ ADIDS မှာ editor ဆိုရင် S လေးကိုကွယ်ပြီးတော့ရေးထားတော့နည်းနည်းလေးဝါလိုက်တာအဲ့လိုပုံစံနော်အဲ့တော့ Facebook update မှာအဲ့ဒါ crop ကပါပြီးသားမပါလဲ pixel ကလုတ်လိုက်လွယ်လွယ်လေးပဲ crop ထည့်တာလေဘေးပေါင်တော့ဆိုအဖြူလေးတွေထည့်တာလွယ်လွယ်လေးပဲနော်အဲ့လိုပုံစံမျိုးအဲ့လိုမျိုးတွေလိုက်နာပြီးဟိုနော် brand ပစ္စည်းပိုင်းတင်မှာဥပမာ live မှာဗျာ editor တစ်စိတ်ကြီးထောင်ပြပြီး live တွေပြတ်သွား live ကချက်ချင်းရက်သွားတဲ့သူတွေလည်းရှိတယ်အရေးကြီးတယ်လीနော်အဲ့ဒါလေးလိုက်နာပြီးပေါ့နော်အဲ့လိုပုံစံမျိုးနော်နံပါတ်3အချက်ကတင်တဲ့ဟွာလေးပေါ့ဥပမာဗျာတချို့ကအဲ့နံပါတ်3အချက်မှာကျွန်တော်ထပ်ပေါင်းပြီးပြောရရင် Pinterest ကပုံတွေယူတင်တာရတယ်ကိုက community guideline ကြကြပြန်ဆွဲ theory ဆက်နဲ့ချက်နဲ့အညီသေးချာကို thumb လေးဖြစ်ဖြစ်ဟို YouTube post ဖြစ်ဖြစ်ပေါ့နော်ကြော်ညာ content အတွက် design ပဲဖြစ်ဖြစ် Canva ယူဆိုလာရတယ်ဆွဲဒါပေမဲ့ကိုကအသေးချာစနစ်တကျ community guideline ညီဖို့လိုတယ်မညီဘူးဆိုလို့ရှိရင်အဲ့ဒါကသူတို့ဗာလဲ policy ညှိသွားနိုင်တယ်เนาะအဲ့ဒါလေးလည်းလိုက်နာရမယ်ကိုကဘယ်ရပဲဆိုဆိုเนาะ Adobe Lightroom စသဖြင့်ဘယ်ရပဲဆိုဆိုเนาะအဲ့ဒါလေးအရေးကြီးတယ်နံပါတ်3အချက်ပါလေအဲ့လိုပုံစံမျိုးတချို့ကကျတော့အဲ့ဒါတွေကကောင်းသွားတယ်ဒါပေမဲ့ပုံမှာအယုံမပုံတွေခေါင်းပြက်ကြီးလေ violation ညှိသွားတယ်အဲ့ဒါကြီးအရေးကြီးရနော်အဲ့ဒါလေးကဲနံပါတ်4အချက်ကကြတော့ကျွန်တော်တို့ဟိုပါပေါ့နော်နံပါတ်4အချက်လေးကကျွန်တော်တို့ကန်ဆန်းမဲတို့ပါလေကန်ဆန်းမဲပြီးလို့ရှိရင်မဲဖောက်အဲ့ဒါကြောင့် clip bait လို့ယူဆတယ်ဥပမာဗျာလွှမ်းပိုင်ကဘော်ကြီးဆောက်ကိုပြောပြီးဆို clip bait ကြီးအဲ့ဒီ policy ခေါင်းစဉ်အောက်ထဲထည့်လိုက်တယ်နော် update policy မှာလေဘာလို့ဆိုတော့ဗျာ Facebook ကအဲ့ boost မလုပ်ဘဲနဲ့ reach အရန်ကောင်းလာရင်တိတ်မကြိုက်တာတွေ့ရတယ်နော်ဒါဒီစကားတွေကျွန်တော် YouTube မှာမလို့ video တင်ပြောရတာ Facebook မှာသွားတင်ဘန်းနေမှာအဲ့လိုပုံစံမျိုးအဲ့လိုမျိုးဗျာဟိုကန်ဆန်းမဲတို့နော်မဲဖောက်တို့ကောက်တောင်းရေးတဲ့ဟာတွေ gambling ဆိုပြီး ban တတ်တယ် clip bait ဆိုပြီး ban တတ်တယ်ပြီးရင်ကို post ကိုအလွန်ကျူးရေးထားတဲ့ဟာတွေအရန် before after post ပေါ့နော်အရန်ကိုချက်ချင်းအမေကြီးကနေချက်ချင်းဖြူပစ်လိုက်တာပါညာအသားကြီးလေအဲ့လို post တွေဆိုလဲ ban ပါတယ်ပေါ့နော်အဲ့တော့အဲ့လိုပုံစံမျိုး gambling service sorry giveaway ပေးတာရေးစကားလုံးတွေအဲ့လိုမျိုး spray bar ချပြီးပေါ့နော်အဲ့ဒါနံပါတ်4အချက်လေးဖြစ်ပါတယ်ကျွန်တော်ခုနပြောတဲ့ဟာတွေကိုဟိုကျွန်တော်ဒီ description မှာထည့်ထားတဲ့ဒီ link လေးထဲမှာလေဒီမှာ policy link တစ်ခုအဲ့ဒီမှာသွားဖတ်လို့ရတယ်အဲ့ဒါတော့အကျယ်ပေါ့ကျွန်တော်အရေးကြီးဆုံး၄ချက်ကိုပြောတာပါကျန်တာတွေပါလိုက်နာပြီနော်အဲ့ဒီ၄ချက်တွေတော့မဟုတ်ဘူးပေါ့နော်ဒါတွေပါလိုက်နာပြီပါအများကြီးပဲကျွန်တော် lifetime client ဟိုနှစ်ရှည်လာများအပ်ခဲ့တဲ့ client တွေဆိုလို့ရှင်တော့ဒါသူတို့ V9 ထုတ်တာတွေပြောပါတယ်ပြီးရင်သူတို့ page ရဲ့ admin တွေလေသူတို့ဝန်ထမ်းတွေကိုအဲ့ print ထုတ်ပြီးချက်ခိုင်းနေအောင်ပြောတယ်တော်တော်အားရပါတယ်အဲ့လိုမျိုးမလုံနိုင်တဲ့နေပါလေဒါလူကြီးမလို့တက်ပြောတာပါလူလိုက်နာပြီးရပါပြီလုံလောက်ပါပြီနော် policy တော့အများကြီးပဲ update ရောအဟောင်းပါနော်ရင်းစည်းကမ်းလမ်းစည်းကမ်းဆိုလို့ရှင်လဲကားမောင်းလေရင်းစည်းကမ်းရှိသလို Facebook တုံးနေ Facebook စည်းကမ်းဒါသူတို့ဟာကိုကိုရီးယားသုံးတာဟုတ်နော်အဲ့လိုမျိုးလိုက်ပြီးပါပေါ့နော်အဲ့ဒါရှောင်းဆိုင်ဒါလေးလိုက်နာဆိုရင်တောင်းလဲ quality မနီတော့ဘူးမဝါတော့ဘူးပေါ့နော်ကဲအဲ့တော့ကျွန်တော် video file ရဲ့အစမှာပြောပြရတဲ့အတိုင်းကြော်ညာလေးတစ်ခုပြောအောင်မယ်နော်အဲ့လိုမျိုး service တွေအဲ့လိုမျိုးหนีခဲ့လို့ရှင်ကျွန်တော်စီမှာအဲ့လိုရရနော် page အဲ့လိုหนีသွားရင်ဝါသွားရင်လည်းအဲ့လိုရပါတယ် march မလုပ်ဘဲနဲ့ classic page အနေနဲ့ရော profile page အနေနဲ့ရောနော် march မလုပ်ဘဲနဲ့ Facebook ရဲ့ဒီဝန်ထမ်းတွေလေ Facebook ရဲ့ agent တွေဝန်ထမ်းတွေစီလေကျွန်တော် business partner ချိန်ထားတဲ့ project တွေရှိတယ်အဲ့ဒီ project တွေရှိတယ်ကျွန်တော် develop option account develop option ကတခြား business partner ချိန်ထားတဲ့ဒီ project တွေ run ထားတဲ့ account တွေကနေကျွန်တော် use support မဟုတ်ဘဲနဲ့ဒီအယူခံဝင်တဲ့ maintain a freelance special request project တွေနဲ့ဒါအယူခံဝင်တဲ့ special request လုပ်တဲ့ link တွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုး try ပေးပါတယ်ပေါ့နော်စိန်အောင်လीနော်စိန်သွားတဲ့ review link တွေလည်းများစွာရှိပါတယ်ပေါ့နော်စိန်သွားတဲ့ review link နေတာဆိုလို့ရှိရင်အဲဒီမှာမခင်လွမ်းတော့နော်ကို model မခင်လွမ်းနော်ကိုမင်းသားကိုစီပြိုးရဲ့အမျိုးသမီးတာရောဘိုင်နေသူဒီကောင်လေးဒီ page လေးနော်တာရောဘိုင်နေသူရဲ့ page လေးဆိုရှင်ဒါ confirmation try ကြတာ pinky တာတော့စိန်တာတွေပေါ့နော်တခြား service အသီးသီးပေါ့လေနော်ရခဲ့ပါတယ်ပေါ့နော်အဲ့တော့အများစွာဆောင်ရွက်ခဲ့တယ်တင်တန်းအဲ့လိုစိမ့်အောင်ဘယ်လိုလုပ်လဲနော်ဒါတင်တန်းလည်းဖွင့်ထားပါတယ်ပေါ့နော်တင်တန်းအကြောင်းတွေကတော့ကျွန်တော်ခုနပြောခဲ့တဲ့ Somin ထုတ်ဆိုတဲ့ account လေးကျွန်တော်ခုနပြတဲ့ account ထဲမှာလာရောက်ဆက်သွယ်လို့ရတယ်လာရောက်ဆက်သွယ်ရပါတယ်ပေါ့နော်ကြည့်ရှုနေတဲ့ဒီ မိတ်ဆွေတွေအနေနဲ့ audience တွေအနေနဲ့လူကြီးမင်းတွေအနေနဲ့ဒါလာရောက်တင်တန်းတက်ချင်လည်းရတယ်နော်ဒီနေ့ကရန်ကုန် IT ကဆရာတူဆိုရှင်လည်းလာတက်သွားပါတယ်ပေါ့နော်ဒါတင်တန်းအကြောင်း link တွေ wall ထဲမှာလည်းရှိပါတယ်ပေါ့နော် okay အဲ့ဒါအရင်ဘက်ကလည်း14ရောက်တက်သွားတယ်ပေါ့နော်ဒီမှာတင်တာအသစ်တွေတက်သွားတဲ့ review link တွေဖြစ်ပါတယ်ပေါ့နော်အဲ့လိုမျိုး okay အဲ့ဒါဆို
နော်ကိုတိုင်းစားပဲကိုတိုင်းလှုပ်ချင်လို့တင်တန်းတက်ချင်တာဖြစ်ဖြစ်ဒါမှမဟုတ်အဲ့ဒီလိုမျိုး service ပေးပြီးရက်တီဟို service ရာအနေနဲ့ရက်တီဆောင်ရွက်ခြင်းလိုပဲဖြစ်ဖြစ်တင်တန်းလည်းရှိတယ်ခုနပြောခဲ့သလို service လည်းအဲ့လိုရတယ်ကဲ video file အဆုံးမှာ bonus ပြောတဲ့အတိုင်းပေးပါပြီပေါ့နော် bonus လေးကကျွန်တော် profile page မှာအဲ့ quality နေလားမနေလားစစ်နေရဒီ video file မှာလေကျွန်တော်တင်ထားတယ်လွန်ခဲ့တဲ့9ရက်ကအဲ့ဒါသွားကြည့်လို့ရတယ်ပေါ့နော်ဒါလေးသွားပြန်ကြည့်လို့ရပါတယ်နော်ကျွန်တော်အကောင့်မှာတင်ထားပေးပါတယ်sorry ကျွန်တော် channel လေးမှာတင်ထားပေးပါတယ်ပေါ့နော် classic page အနေနဲ့ရှိတဲ့လူကြီးမင်းတွေလည်းရှိတယ် classic page မှာနီမနီစစ်တဲ့နေရာကျတော့ကျွန်တော် channel အဟောင်းလေးအဲ့တော့ကျွန်တော်တေချာစနစ်တကျမလုပ်တတ်သေးဘူး YouTube လေအဲ့ channel ကလည်းမသုံးပြတော့ဘူးဘာဖြစ်အဲ့မှာ video file ရှိတယ်အဲ့ဒီမှာသွားကြည့်လို့ရတယ်လေနော်အဲ့ဒါလေးကျွန်တော်လက်ဆောင်မျှဝေပေးတာဒါ classic page အတွက်ကြည့်ရနီးလွန်ခဲ့တဲ့တစ်နှစ်ကတင်ထားတာနော် classic page မှာ profile classic page မှာ quality နီမနီစစ်နေနဲ့ profile page မှာ quality နီမနီစစ်နေ video file နှစ်ပုဒ်ကိုကျွန်တော် video file အဆုံးမှာနော် knowledge sharing လက်ဆောင်အနေနဲ့ထည့်ပေးလိုက်ပါတယ် okay ဟုတ်ပြီခင်ဗျဒီ quality ကျွန်တော်ဒီ video လေးရဲ့ content ရဲ့ခေါင်းစဉ်အတိုင်းเนาะ title အတိုင်း thumbnail မှာထည့်တဲ့အတိုင်း quality မနီအောင်လိုက်နာရမယ်အသေးစိတ်အချင်းချုပ်เนาะ link တစ်ခုကကြတော့ link တစ်ခုပေါင်းချုပ်ထားတဲ့ဒီ link main link လေးကိုကျွန်တော်ဒီ description လေးမှာတေချာပေါက်ထည့်ထားပေးပါမယ်เนาะ okay အားလုံးကျေးဇူးတင်ပါတယ်လူကြီးမင်းတို့ထပ်ပြီးတောင်းဆိုလို့တဲ့အကြောင်းအရာလေးတွေရှိရဆိုလို့ရှိရင် comment မှာမှန်သွားပြီးတော့တောင်းဆိုသွားပြီးလို့ရတယ်เนาะဟုတ်ကဲ့ပါခင်ဗျ